ဇလန်းတွဲပေါ့နော်မြစ်သူကဇလန်းတွဲကပြည်တန်နဲ့ပုံပြီးရှင်းနေလို့ပို့ရို့ပြောညာကွာရုပ်ရှင်ကားကြီးကတော့မြစ်သူတွေရိုက်တယ်ပြီးရင်တစ်နှစ်ကျော်ကြာတဲ့ခါယုံပေါ်ရောက်တယ်တို့ပေမဲ့ရုပ်ရှင်ယုံမရှိတဲ့မြို့တွေမှာဆိုမြစ်သူတွေကရုပ်ရှင်ကားကြီးပြည်တန်ကဝေးတယ်ပေါ့နော်ဆိုတော့အခုခေတ်မှာအကုန်လုံးကထမင်းစားပြီးခေါနာရှိတာဆိုအကုန်လုံးတီဗီရှိမှထိုင်ကြတာများတယ်အရင်တော့ဗီဒီယိုကားတွေအစားပေါ့နော်ဆိုတော့ခါကြတော့မြစ်သူဗီဒီယိုတွေမရှိတော့မှဒီဇလန်းတွဲလေးတွေကဒီလိုပေါ့မြစ်သူတို့ချစ်တဲ့ရုပ်ရှင်မရှိတဲ့ပေါ့နော်မြို့တွေအတွက်ကိုအရန်ကိုအဆင်ပြေတဲ့ပေါင်တရာတစ်ခုဖြစ်ခဲ့တယ်ရှင်ဆိုမြစ်သူကလည်းရှေ့ဇလန်းတွဲတွေမှာလည်းထိုင်လျာပိသက်ကချစ်တဲ့ကာတာလေးရခဲ့တယ်နာမည်လေးရခဲ့တဲ့အခါဇလန်းတွဲတွေအရန်ရင်ခုန်တယ်အများနဲ့ welcome ဖြစ်တယ်အဲ့ချိန်မှာပဲကိုဆိုင်ရိုက်မယ်မီဒီယာဆဲဗန်ဆိုတော့အဲ့ရံပြောပါတယ်။ဒါဆိုတော့မီဒီယာဆဲဗန်ကမြစ်သူတို့ဒီလက်ရှိမှာလည်းတကယ်ကိုပေါ့နော်ပြည်ချက်အကြိုက်တွေ့တဲ့ကားတွေတကယ်ကိုအင်တိုက်အားလိုက်ပေါ့နော်လောက်တဲ့ကားတွေမှာထုတ်လုပ်ရိုက်ကူးနဲ့ကွန်မီတစ်ခုဖြစ်တာရယ်။ပြီးကိုဆိုင်ကလည်းသူကလှုပ်လိုက်ပြီဆိုအမြင်နဲ့ဘယ်တော့မှတိတိမမမရှိဘူး။သူကအမြင်အားပုံကွန်ဆိုက်ထည့်ပြီးတော့တကယ်ကိုအမိုက်စားတွေပဲအမြင်နဲ့ပေးနေတဲ့ပေါ့နော်ဘဲကြီးဖြစ်တယ်ဆိုတဲ့အခါကျမြစ်သူအရန်ကိုလည်းရင်ခုန်အရန်ကိုလည်းပျော်ရွှင်ခဲ့ရတယ်။အော်ဒါကို2010ကလက်တစ်ခုပဲ။ဒါငါအတွက်ပေါ့နော်ဒါငါအတွက်နောက်ထပ်ပေါ့နော်ပြည့်တဲ့ချစ်စီမဲ့လေကားတစ်ခုလည်းလေကားတစ်ခုလည်းဖြစ်နိုင်တယ်ပေါ့နော်ဆိုစဉ်းစားပြီးတော့မြစ်သူလက်ခံတဲ့ကာရီတောက်ကြည့်တော့ခါကြတော့မြစ်သူတို့အများကြီးတင်ယူရမယ့်အရာတွေပါလာတယ်မြစ်သူအရန်တင်ချင်တယ်ရှင့်လေ့လာချင်တယ်ပေါ့နော်တစ်ခုခုအလိုပေါ့နော်ကိုမတိသေးတဲ့တစ်ခုလေ့လာနေရတယ်တင်နေရမြစ်သူကြိုက်တယ်ရှင့်ဆိုပို့ဆိုးတာကိုအသက်မွေးဝမ်းကြောင်းအတွက်အထောက်အကူပြုမယ့်အရာကိုလေ့လာခွင့်ရမြစ်သူပို့ပြီးတော့တန်မိုးထားတယ်မျက်နှိုးတယ်ဆိုတော့ဒီမှာမြစ်သူဒီကာရီတာအတွက်မြစ်သူတင်ယူရမယ့်အရာတွေရှိပါလာတယ်ဆိုတော့မြတ်သူအဲ့အတွက်ကိုယ့်ကိုယ်သူတည်တဲ့တော့မတင်ပြဘူးကွာဆိုတော့ဒီကာတာတော့လိုအပ်လို့ဒါကြီးလုံးဝမဆောက်ခါမြတ်သူတော့ပို့ပြရှင်စရာကောင်းတယ်ဆိုတော့အဲ့ဟာလည်းအများကြီးပါပါမြတ်သူကကိုဆိုင်နဲ့ကမြတ်သူဗီဒီယိုကားတွေမှာရိုက်ဖူးပါတယ်အဲ့တုန်းကဆိုဦးမျိုးမင်းရိုက်တာရှင်အဲ့တော့ဆိုအွန်ဆိုင်တော့ပါတယ်မြတ်သူရိုက်ခဲ့တော့အချို့ကလည်းပါတယ်ထင်တယ်အဲ့တုန်းကမင်းသမီးတွေအများကြီးပဲအဲ့လိုပဲရိုက်ခဲ့ဘူးတယ်ပြီးတော့ခါကိုဆိုင်ကအခုရိုက်တဲ့ကားကြီးမှလည်းမြတ်သူပါဝင်တခန်းကဏ္ဍတနေရာကနေပြီးပါဝင်ထားပါရှင်ဒီဘလော့ကာဝဲမှာပေါ့နော်ဆိုတော့ကိုဆိုင်နဲ့မြတ်သူကအဲ့ဒါရင်မြတ်သူကမြတ်သူကအငယ်တဲ့မြတ်သူကခုနလိုပြောသူမြတ်သူကိုဆိုင်ရဲ့ background dancer ဖြစ်ကြဘူးလေဆိုတော့မြတ်သူတို့ကကိုစားရအယူပေါ့နော်အရန်ကြီးမစိမ့်ပါအောင်ရှင်ရင်းနေပါလေဟာဟာတဲ့မြတ်သူတို့ရန်အားကြအဲ့ချိန်နေရမြတ်သူတို့နဲ့မြတ်သူ model ပေါ့စား dancer background dancer ကတည်းကကိုစားရကိုသဘောကျတယ်ကြဆိုတော့ဘာဟိုတကယ်ကိုပေါ့နော်လူတွေရဲ့အာယုံကိုအပြည့်ဝသူရှိရအောင်လုံနိုင်စွမ်းရှိရဲ့ပေါ့နော်တကယ်အမှုပညာ guru တရားပေါ့နော်ဆိုတော့သူရှိအများကြီးလည်းလိုမျိုးဒီချိန်မှာဒီလိုမျိုးဒီလိုကာလအရှိကြပေါ့ရရမယ်ခါမှဆိုအများကြီးသူရှိတင်ယူခွင့်ရမယ်လို့မြတ်သူအများကြီးမျှော်လင့်ထားပါတယ်အစရင်လေဘလောက်ပဲဝေဖန်တိုက်ခိုက်ခံရဘယ်တော့မှအပြုံးမပြတ်ဘူးဘယ်တော့မှလည်းလေမကောင်းတဲ့ negative ဘက်ကမတွေးဘူးပြန်လဲ negative ဘက်နဲ့ပြောတော့ပြန်မရှင်ဘူးသူအမြဲတမ်းပေါ့နော်ဟိုဒီ social မှာဆိုပို့ဆိုတာပေါ့အရင်တော့ဆိုတော့တည်င်းမီအခုဆို social ဆိုပို့ပြီးတော့တော့မှလူတွေကဝေဖန်မှုတွေပုံများအဲ့ချိန်မှာအမြဲတမ်းအပြုံးနဲ့ပြီးတော့အမြဲတမ်းရည်စရာလေးနဲ့ဟာတာလေးနှောပြီးအဲ့ဒါကိုအရင်သဘောကျအဆင်ကိုကိုစားရဲ့ပေါ့နော်အဲ့လိုမျိုးຢາຍມັນໂຕບໍ່ຍັງຈາແລ້ວປີ້ວ່າຄິດກໍຍັງຕີແດ່ມັດໂຕຕີແດ່ສໍແດ່ກູຊາຍຄິດກໍບໍ່ນາແລ້ວແດ່ອັນນີ້ຄິດມາຜິດໃນຍາຍມັດໂຕຊິນະມາມຽນປາມຽນຄິດຈີໂອມຽນແດ່ຊິໂອຍောက်ນີ້ລູຄັນຊາຍາອັນລູຍູດູດຽວນະອະຈິຊິເລົ່າດລົກຄຸນຍາປິຊິຍາບາປິວ່າດີຊ້ອງກູເລລາຄຸນຍາແມ່ບໍນະຫໍသဘောကျတယ်ဒါလူပြောကြွေအတူတူပဲလေလူပြောကြွေဆိုညံရီထက်မှလူပြောကြွေဖြစ်တာဒါပဲပေါ့ကိုလည်းကိုယ့်ကိုယ်ကိုဆွဲပြောတာပေါ့ဟုတ်ကဲ့ဖြူစီချင်းအတူတူအမတယောက်တုံးနဲ့ကောင်းတယ်အများပိုင်နန်းစားကိုဆိုင်အမြင်နဲ့အများပိုင်နန်းပဲဖြစ်စီချင်းနဲ့အမြင်နဲ့ချစ်နေလို့ရတယ်လေဒါကကိုဆိုင်ရဲ့ဖန်တယောက်အနေနဲ့ပြောတာကိုဆိုင်ဘယ်မှအိမ်တော်မဖြူစီချင်းဟုတ်တယ်မလားဟုတ်ကဲ့ပါမြင်တော့ရိုင်းညင်ခုံနေပါတယ်လို့ပြောချင်ပါတယ်ရိုက်ကူးတဲ့အခါကျရင်လည်းမြင်တို့တွေပေါ့နော်ရိုက်ကူးပြီးတော့အခါကျရင်မြင်တို့တွေထပ်ပြီးတွေ့ဆုံချင်ပါသေးတယ်မပြခင်မအွန်အဲမတက်ခင်မပြန်တွေ့ဦးမယ်လို့မြင်တို့ညှော်လင်းပါတယ်ပြီးတော့အခါပြတာတဲ့အခါကျရင်လည်းဒါကတော့ပြောချင်မလို့ပါဘူးအားလုံးကအားပေးချက်မယ်ဆိုတော့အပြည့်ဝယုံကြည်ပါတယ်ရှင်ကျေးဇူးတင်ပါတယ်